ဟုတ်ကဲ့မိတ်ဆွေများအားလုံးပဲမင်္ဂလာပါ။ຫນွေဦးသတင်းများကဏ္ဍမှကြေဆိုလိုက်ပါရစေ။မိတ်ဆွေတို့အနေနဲ့ຫນွေဦးသတင်းများကိုစင်စက်မပြတ်ကြည့်ရှုနိုင်ရန်အတွက် Subscribe လေးများအင်ဦးဆုံးလုပ်ထားပေးကြပါလို့တောင်းဆိုချင်ပါတယ်ခင်ဗျ။ဟုတ်ကဲ့အခုတင်ဆက်ပေးမယ့်အကြောင်းအရာကတော့မောချစ်သူနှင့်တရုတ်စီစီကျန်းတို့တန်ခတ်ခံရမှုနှင့်စောချစ်သူမာလာတို့၏စီးပွားရေးများတဲ့ပြောပြပါပြီလူမြတ်ကျော်မင်္ဂလာပါရှင်အခုအကြောင်းအရာနဲ့ပတ်သက်တဲ့ဗီဒီယိုဖိုင်ကိုတော့အနောက်မှာတင်ဆက်ပေးထားတာဖြစ်တာမို့ဝင်ရောက်ကြည့်ရှုဝေဖန်သုံးသပ်ပေးကြပါအောင်ရှင်25 ဧပြီ 2024ခုနှစ်နေ့လည်ခင်တင်ဆက်မှုဒီနေ့နေ့လည်မှာတော့ကျွန်တော်လူများစိတ်ဝင်စားနေတဲ့ဘေးကျက်နန်းကျက်ထိတ်နောက်လည်ကျက်နေတဲ့ကရင်ပြည်နယ်ရဲ့မင်းသားကြီးအကြောင်းတစ်ခု review လုပ်မှာဖြစ်ပါတယ်ကျွန်တော်ရဲ့ review ခေါင်းစဉ်လေးနာမည်ကိုတော့ချစ်သူ review လို့ကျွန်တော်အမည်ပေးရပါတယ်အဲ့တော့ဒီမနက်ခင်းမှာပဲ BGF ဦးဆောင်ထားတဲ့ဘုံမူကြီးစောချစ်သူကိုစကားစကားဘုံကြီးစောချစ်သူရဲ့ဗန်စင်းနေငွေအကောက်နေလုပ်ငန်းတွေမိဘဆွေမျိုးအတိုင်းဝိုင်းပတ်သက်ဆက်ဆက်သူအားလုံးနဲ့တကွမြန်မာနိုင်ငံထဲမှာပိုင်ဆိုင်မှုထိုင်းနိုင်ငံထဲမှာပိုင်ဆိုင်မှုအခြေအနေအရရက်ကိုစာရဖတ်နေနိုင်ငံတိုင်းဝန်ကြီးဌာနတို့ပူးပေါင်းပြီးတော့စည်ရင်ပြုစုနေတယ်လို့တရင်ထွက်ပေါ်လာတယ်။ဖြစ်နိုင်ကြီးရာဂန်တော့80လောက်ရှိပါတယ်။ကျွန်တော်အရှိဒီမှာပြောသလိုပဲပင်ငန်းကြီးနောင်ဘီဝါနဲ့တကွ356 395ခလာရခမရီကြာဆုံးမှုကရင်ပြည်နယ်ဖာပုံတိုက်ပွဲတွေမှာစစ်ကောင်စီအရေးနှိမ့်မှုနဲ့ပတ်သက်ပြီးတော့စကားစာစစ်ကောင်စီစစ်ကောင်စီကဘီဂျီအက်တက်ကဘုံမှုစော့ချစ်သူကိုညှိုးတာပါတယ်ညှိုးတာပါတယ်အဲ့ဒီလိုပဲကျွန်တော်တို့အဆက်ကပြန်ကောက်ရရင်ဘုံမှုစော့ချစ်သူကိုကျွန်တော်တို့2023ခုနှစ်ဒီဇင်ဘာ8ရက်နေ့8ရက်နေ့မှာပေါ့နော်လူပုဂ္ဂိုလ်9နဲ့အဖွဲ့အစည်း9ခုကို American ဗြိတိန်ကနေဒါတွေကတန်ခတ်ပိတ်ဆို့လိုက်တဲ့အထဲမှာချစ်လင်းမြိုင်ကော်ပိုရိတ်ဒါရိုက်တာစောမင်းမင်းဦးအပါဝင်ဘိုချစ်သူရဲ့တရုတ်နိုင်ငံသားစီးပွားရေးလုပ်ငန်းရှင်ရှီစီကျန်းရဲ့ပထမဦးစွာတန်ခတ်ပိတ်ဆို့လိုက်ပါဒုတိယမှာမနေ့ကထွက်ပေါ်လာတဲ့ USIB United States of Institution ပါလေအင်္ဂလိပ်လိုကြည့်လို့USIP ဘောပဲထားလိုက်လို့နော် USIP အစီရင်ခံစာမှာလဲလက်ရှိကြားဖြတ်လုပ်ငန်းတွေကရင်ပြည်နယ်တောင်ရင်ကမ်းမတစ်ချောင်းကြားဖြတ်လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့အဓိကကြိုးကင်ရပုံမှုစောချစ်သူအပအဝင်ပုံမှုတော့ဗိုတင်ဝင်း DKBA ကဗိုစောနေလာကြမှတ်လိုက်ဗိုစောဗိုစောကျော်ဗိုဆိုင်ကျော်ဘူဆိုင်ကျော်တို့ပါဝင်တယ်လို့ USIP အစည်းကစားကထုတ်ပြန်ထားရှိပြီးရွှေကုတ်ကိုမြို့တစ်တစ်ခုတည်းကနေရရှိတဲ့ဝင်ငွေက American Dollar တစ်နှစ်ကို192တန်းလောက်ရရှိပါတယ်ဒါတွေကိုစစ်ကောင်စီအရှိတောင်တိုင်းတိုင်းမှုတွေနဲ့စစ်ကောင်စီအရာရှိအစဉ်စဉ်စစ်ကောင်စီဘုံမှုပုံချုပ်များနဲ့ BGF စောချစ်သူတို့ BGF တပ်ဖွဲ့တွေပဲဝေစားမြစားလုံးကြUSIP အစီရင်ခံစာထဲမှာပါဝင်တဲ့ဗိုလ်မှူးတော်တို့ဗိုလ်တင်ဝင်တို့ဟာလက်ရှိအချိန်ကြီးစကားစားနဲ့ယက်တိနေပြီး BGF ဗိုလ်ချစ်သူကတော့ KNA လို့အမည်ပြောင်းလိုက်ပြီးတော့ပယ်လျှောက်ချိန်လို့အဖြစ်ဆိုးမျိုးမဖြစ်ရအောင်အမြန်ရှောင်ထွက်လိုက်ပါတယ်ဒါပေမဲ့အကျိုးစီးပွားတွေများပြားလွန်းတာကြောင့်ခွာထိုင်နေရတဲ့ဗိုလ်မှူးကြီးစောချစ်သူကဒီကနေ့ဆိုရင် USIP အစီရင်ခံစာစစ်တပ်ရဲ့နောက်ကျောင်းရာဇဝင်များကိုအချက်လက်နဲ့ပြုစုပြီးတော့နိုင်ငံသားရေးဝန်ကြီးဌာနပါပါတယ်ဆိုတော့ထိုင်းနိုင်ငံကမြန်မာနိုင်ငံရောပူးပေါင်းဆောင်ရွက်မဲ့စစ်စီအခြေအနေတွေ
USIP အစီရင်ခံစာမှာဆိုရင်ဥရောပနိုင်ငံတွေစီကနေပြီးတော့ငွေကြေးလိမ်လည်မှုတွေလုပ်တဲ့အဓိကအမေရိကန်နိုင်ငံသားတွေစီကနေပြီးတော့ကြားဖြတ်လောင်ကစားငွေကြေးလိမ်လည်မှုတွေကိုကရင်ပြည်နယ် KK ပတ်နောက်ထပ်ပြောင်းလိုက်တဲ့ AA ပတ်မြို့တွေကဆောင်ရွက်နေတယ်လို့သိရပါတယ်တဲ့အဲ့တော့ KK ပတ် AA ပတ်ဆိုတာကလည်းဧက100ကျော်လောက်ရှိတဲ့ဝင်းကြီးဖြစ်ပါတယ်ဒီထဲမှာတရုတ်နိုင်ငံသားအများစုရှိပြီးတော့အခြားနိုင်ငံသားတွေရှိပါတယ်တရုတ်နိုင်ငံသားတွေကတော့အိမ်ပြန်ခွင့်မရကြရှာဘူးလို့သတင်းများအရကျွန်တော်တို့သိရပါတယ်တရုတ်နိုင်ငံသားတယောက်ရဲ့ပေါက်ဈေးက15,000လောက်ရှိပြီးတော့တစ်လကိုညမငွေ300နဲ့ချီပြီးတော့အကျိုးမြတ်ရနိုင်တယ်လို့တရုတ်နိုင်ငံသားတယောက်ဟာအမေရိကန်နိုင်ငံသားတို့မို့ဥရောပနိုင်ငံသားတွေစီကငွေကြေးလိမ်လည်ဖို့အတွက်တစ်နှစ်ကိုအကောက်3ခု WAPP 3ခုရအောင်ဆောင်ရွက်ရတယ်လို့သိပါမရခဲ့ရင်နှိမ့်ဆက်တယ်ဗျာဖိအားပေးပါတယ်နောက်တစ်ခုကအဲ့ KK ဘတ်ဝင်ထဲမှာဓာတ်ပုံဗီဒီယိုရိုက်လို့မရပါဘူး KK ဘတ်ဝီးရာခြံစည်းရိုးအမြင့်ကြီးနဲ့ဂိတ်ပေါက်တွေမှာတော့အဓိကအခု BGF KNA DGP အစရှိတဲ့တပ်သားတွေကလုံခြုံရေးရရှိပေးထားပါတယ်အဲ့ဒီ KK ဘတ် AA ဘတ်ဆိုတဲ့လောင်စာမြို့တော်ကြီးကိုပါဝင်လက်မှတ်ထိုးသူတွေမှာလဲကဲနူရဲ့အရင်ကာဝေးဌာနမှူးအောင်စောရောဂျာခင်လဲပါတယ်ဆိုပြီးတော့သတင်းများအရသိရပါတယ်နော်ဒါကသတင်းတွေ review လေးတွေဖြစ်ပါတယ်အခုသုံးသက်ချက်အရဆိုရင်ကျွန်တော်အရင်နေ့တွေကပြောသလိုပဲ BGF စောချစ်သူဟာဘေးကျက်နံကျက်အကွက်ရွှေ့မိုင်းအစားခံရမယ့်အပြင်ကိုတဖြည်းဖြည်းကြောင်ပိတ်မိလာတဲ့အခြေအနေကိုရောက်ရှိလာပါတယ်။အရင်ကရွှေကုတ်ကိုရွာလေးကနေပြီးတော့တဖြည်းဖြည်းပေါ့နော်။နိုင်ငံ့ဆရာတော်ရဲ့အာပိထောက်ခံမှုစစ်တပ်နဲ့အလင်းသင့်မှုတွေအလွမ်းသင့်မှုတွေကြောင့်ရွှေကုတ်ကိုမြို့တိကြီးကေကေပတ်မြို့တိကြီးဝန်ခတရုတ်ဆိုင်အစရှိတဲ့လောင်းကစားကာစီနိုကြားဖြန့်လုပ်ငန်းတွေရဲ့ဂိုင်းချုပ်ကြီးတစုဖြစ်နေပြီးတော့သူ့ရဲ့ပိုင်ဆိုင်မှုတွေဟာအမေရိကန်ဒေါ်လာတန်ဘလောက်ရှိလဲလို့တော့မှန်းဖို့ခက်ပါတယ်။ဒါပေမဲ့ဒီစီးရင်တွေကိုစကားစားဟာနိုင်ငံသားရေးဝန်ကြီးဌာနဆရာဖစစ်ဘက်ဆိုင်ရာထောက်လှမ်းရေး BGF ထဲကစစ်တပ်အသွင်ပြောင်းလာတဲ့အရာရှိတွေစီကတည်င်းတွေနော်နောက်ပြီးတော့နှီးဆက်ရာ DKB တည်င်းတွေဒီတည်င်းနေနဲ့စောချစ်သူကိုအချက်လက်ပုံမှုစောချစ်သူရဲ့အချက်လက်မှန်သမျှအသေးစိတ်ပြုစုပြီးတော့ဘာလုပ်လဲဆိုတာကိုတော့ကျွန်တော်တို့လည်းမသိ USIP အစီအခံစာထဲမှာတော့ဒီတိုင်းအမေရိကန်ကနေဒါလိုပဲတန်ခတ်ပိတ်ဆို့မှုတွေလောက်ပြီးတော့တရုတ်နိုင်ငံကနေပြီးတော့ဖန်ဝရန်ထုတ်တင်တယ်လို့အကြံပြုတိုက်တွန်းချက်တစ်ခုလည်းပါပါတယ်အဲ့တော့ရှမ်းမြောက်2029ကြားဖြတ်နေနေရေးခေါင်းစဉ်အပြီးမှာမြန်မာပြည်ရဲ့လုပ်ငန်းအကြီးဆုံးကြားဖြန့်လုပ်ငန်းစုစည်းဟာကရင်ပြည်နယ်တောင်ရင်မြစ်ကမ်းပါတလျှောက်ရှိတဲ့ BGF DGB အစရှိတဲ့နယ်ကြားဆောင်တပ်တွေပါဆိုတဲ့လူတွေပိုင်ဆိုင်တဲ့နေရာတွေဒီနေရာတွေမှာစုပြုံရောက်ရှိလာတာကိုကျွန်တော်တို့တွေ့ရှိရပါတယ်တည်င်းများမှာလည်းအားလုံးဖတ်ပြီးပြီဖြစ်ပါတယ်အဲ့တော့ဘုံမှုစော့ချစ်သူဟာနိုင်ငံကအဆင့်ရသဝိဝဒန်းမျိုးထုတ်ခံရရင်တော့ဘုံစော့ချစ်သူအတွက်အင်မတန်ထိခိုက်နစ်နာဆုံးရှုံးမှုတွေဖြစ်လာနိုင်စရာရှိပါတယ်။လက်ရှိအချိန်ထိစစ်ကောင်စီနဲ့လည်းဆက်ဆံရေးရှိတယ်လို့ KNU တချို့သူတွေနဲ့လည်းဆက်ဆံရေးရှိပါတယ်။လက်ရှိအချိန်ထိ KNA လို့အမည်တက်ထားပြီးတော့လောင်စာလုပ်ငန်းကြားဖြတ်လုပ်ငန်းတွေနဲ့ပတ်သက်ပြီးလက်ရှိအချိန်ဒီနေ့အထိခိုင်ခိုင်မာမာလေပတ်နေသေးပါတရုတ်ထောက်လန်းရေးတွေထိုင်းထောက်လန်းရေးတွေထောက်လန်းရေးတွေမြောက်ပြည်မြို့ပတ်ကြည့်လိုက်ရင်လောင်စာယုံတွေမှာဘသူတွေလုံခြုံရေးယူထားလဲဘသူတွေကာကွယ်ပေးနေလဲဆိုတာကျွန်တော်တို့ပြောစရာမလိုတော့အောင်တည်ပြီးသားဖြစ်မှာဒါကြောင့်မို့သုံးသက်ချက်အရဆိုရင်ဒီပွဲဟာကျွန်တော်တို့ BGF တပ်မှူးကြီးဖြစ်တဲ့ဗိုလ်ချစ်သူအင်မတန်သတိထားရအောင်
ကရင်အမျိုးသားကရင်ပြည်နယ်ကိုစောက်ရှောက်မဲ့တပ်တော်အဖြစ်ပဲပေါ်ထွက်လာပလားစစ်ကောင်စီရဲ့ထိုးကြွေးခံရမဲ့တက်ကောင်းတော်အဖြစ်ပဲဖြစ်သွားမလားဘလို့လဲဆိုတော့အင်မတန်စိတ်ဝင်စားစရာကောင်းတော့ဒီအချိန်မှာဘုံကြီးစောချစ်သူတယောက်လည်းဘေးကျက်နံကျက်အထက်အောက်မြေပြင်အကုန်ကျက်နေတဲ့အခြေအနေကိုသူလည်းရိပ်မိပါပါအဲဒါမို့ຫນွေဦးတော်လိုင်းကြီးနဲ့ကြားဖြတ်လုပ်ငန်းတွေးရောရှက်တင်မဖြစ်အောင်တပတ်ခຫນွေဦးတော်လိုင်းကြီးကောင်းကင်ပုတ်ကိုကြီးကစနစ်တကျပြူပါချပြီးတော့စောင့်ရွက်ထားဖို့လိုပါတယ်ကြားဖြတ်လုပ်ငန်းဒီကြားဖြတ်နေမြေးလုပ်ငန်းဒီတရုတ်နိုင်ငံရဲ့ policy လုပ်ငန်းစဉ်ဖြစ်ပြီးຫນွေဦးတော်လိုင်းကြီးဒီကျွန်တော်တို့နိုင်ငံရဲ့ဖက်စစ်အာဏာရှင်စနစ်ကိုတိုက်ဖြတ်ချိန်မုန်းရေးလုပ်ငန်းစဉ်ဖြစ်ပါတယ်ဒီနှစ်ခုကိုတွေးလျှောရက်တင်မဖြစ်ပဲတော်လန်ရေးဒီတော်လန်ရေးသိတဲ့သွားတဲ့ပုံစံမျိုး policy မျိုးကိုຫນွေဦးတော်လိုင်းရဲ့ဥဆောင်နေတဲ့ပုဂ္ဂိုလ်တွေကတိကျတဲ့မူဝါဒ policy တွေနဲ့ချမှတ်ထားဖို့လိုအပ်ပါတယ်မဟုတ်ရင်ကျွန်တော်တို့ຫນွေဦးတော်လိုင်းကြီးကလောင်ကစားနေနေလုပ်ငန်းစဉ်တော့မဟုတ်ပါဘူးတတိုင်းမီလုံးစနစ်တစ်ခုလုံးကိုပြောင်းမဲ့ဖက်စစ်အာဏာရှင်စနစ်အမြင့်ပြတ်ချိန်မုံမဲ့လုပ်ငန်းစဉ်ဖြစ်တယ်ဆိုတဲ့အကြောင်းတိတိကြကြခိုင်ခိုင်မာမာမူဝါဒချမှတ်ဆောင်ရွက်ထားပါမယ်နိုင်ငံတကာတွေနဲ့ပတ်သက်ဆက်မယ်မှုအိန္ဒိယနိုင်ငံတွေရဲ့အရေးကိစ္စတွေမှာလည်းပူးပေါင်းဆောင်ရွက်ဖို့လိုအပ်တယ်လို့ဒါပေမဲ့သူတို့ရဲ့ကြားဖြတ်လုပ်ငန်းစဉ်တွေမှာတော့ຫນွေဦးတော်လိုင်းကြီးဟာနစ်မြုပ်ပျောက်ဆုံးသွားလို့မဖြစ်ဘူးလေ။ထာဝရရန်သူမရှိဘူး၊ထာဝရမိတ်ဆွေမရှိဘူး၊ထာဝရအကျိုးစီးပွားသာရှိပါတယ်ဆိုတဲ့စကားဒီຫນွေဦးတော်လိုင်းကြီးမှာအကျိုးစီးပွားတွေအကုန်ရိုက်ချိုးပြီးတော့တိုင်းပြည်ရဲ့စနစ်ပြောင်းတော်လိုင်းရေးစီဖို့သာဦးတည်ကြရမှာဖြစ်ပါတယ်။ဒီစကားတွေကိုကျွန်တော်အရေးတကြီးပြောပြနေတယ်ဆိုတာဟာအစနေစခုံမြောက်ပိုင်းရှမ်းမြောက်စစ်စင်ကြီးနဲ့ပတ်သက်ပြီးတော့လေကြားဖြန့်ခေါင်းစဉ်အောင်မှຫນွေဦးတော်လိုင်းကြီးຫນွေဦးတော်လိုင်းကြီးနဲ့ကြားဖြန့်ခေါင်းစဉ်ဒွေးလျှောချက်တင်ဖြစ်မှုကြောင့်မြို့အားလုံးကိုရှမ်းမြောက်မြို့တွေအားလုံးကိုတိမ့်ပိုက်ထားနိုင်တော့လေຫນွေဦးတော်လိုင်းကြီးရဲ့အစိတ်အပိုင်းအဖြစ်ပါဝင်လားမပါဝင်လားဆိုတဲ့ကိစ္စຫນွေဦးတော်လိုင်းနဲ့ပတ်သက်ပြီးတော်လိုင်းလုပ်ငန်းစဉ်မှာဆက်လက်ပါဝင်မယ်ပါဝင်မလားမပါဝင်လားဆိုတဲ့ကိစ္စနောက်တစ်ဖက်လက်ရှိကရင်ပြည်နယ်မှာလည်းတောင်ရင်ကမ်းမတကြောင်ရှုပ်ထွေးလာတဲ့ကြားဖြန့်လုပ်ငန်းစဉ်တွေကြားဖြန့်ထဲမှာပါဝင်ပတ်သက်နေတဲ့လက်နက်ကင်တပ်ဖွဲ့တွေရဲ့အခြေအနေတွေနဲ့ကျွန်တော်တို့တော်လန်ဖို့သာတော်ရဲဝင်စစ်ပညာသင်ပေးဆက်ဆွံ့တဲ့ပြည်သူ့ကာကွယ်တပ်မတော်သား PDF တွေရဲ့အခြေအနေတွေပြည်သူရမုံငွေကိုရယူပြီးတော့ပြည်သူကတော်လန်ဖို့အတွက်သာလှူဒန်းကူညီမှုနဲ့ရက်တည်နေကြရတဲ့အဖွဲ့အစည်းလက်နက်ကိုင်အစိုးရ NUG အစရှိတဲ့ပုဂ္ဂိုလ်ကြီးကတော်လန်ရေးနဲ့လောင်စားနှိမ်နင်းရေးကွဲကွဲပြားပြားလုပ်ငန်းစဉ်တစ်ခုတိတိကျကျမူဝါဒတစ်ခုချမှတ်ထားဖို့လိုပါတယ်မဟုတ်ရင်နောက်ပြန်ရန်ခက်တာတွေဖြစ်လာနိုင်ပါတယ်ကျွန်တော်ဒီလောက်ပဲပြောချင်ပါတယ်အဲ့တော့လက်ရှိအချိန်မှာ American Bidet ကနေဒါတို့ကပိတ်ဆို့ထားတဲ့ပုံမှုဆော့ချစ်သူ USID အစီရင်ခံစာအရတရုတ်နိုင်ငံကိုဝရမ်းထုတ်ဖို့တိုက်တွန်းထားတဲ့ပုံမှုဆော့ချစ်သူပုံမှုမဟုတ်တော့ပုံမှုတင်ဝင်းအစရှိတဲ့သူတွေဒီကနေ့မနေ့သတင်းရဆိုရင်စကားစကားပါအတိအကျစရင်ထုတ်ပြန်ပြီးမကြခင်ဝရမ်းများထုတ်တော့မလားလို့ထင်မဲ့ရလောက်တဲ့အခြေအနေတွေကိုချစ်သူ review လေးလုပ်ပြီးလာပြောပြတယ်လို့ပဲမှတ်လိုက်ပါဒီနေ့တော့ဒီနေ့နေကတော့ဒီလောက်ပါပဲညကြရင်ပြန်ဆုံကြအားလုံးကိုကျေးဇူးတင်ပါ